two to get it over. And there, a timeout called by Doc Rivers.အားကစားပြိုင်ပွဲတွေမှာအကျိတ်အနေရှင်ပြိုင်ကြတဲ့အခါကိုယ့်ရဲ့နီးပြူဟာပြင်ဆင်ပြောင်းလဲမှုဖြစ်စေအချိန်တိုအနားယူဖို့ပဲဖြစ်စေတိုင်းမောက်ခေါ်လေးရှိပါတယ်။တိုင်းမောက်ဆိုတာဟာတစ်မိနစ်တောင်မှမဟုတ်တစ်မိနစ်ခွဲလောက်ပေးတဲ့ခေတ္တခဏအနားယူခြင်းဖြစ်ပြီးအမတ်တွေစက်တိုက်ဆုံးရှုံးလာတဲ့အခါဒါမှမဟုတ်နီးပြူဟာပြန်သုံးတတ်နိုင်ဖို့လိုအပ်တဲ့အခါကစားသမားကအတိုင်းဖြစ်သူစီကခွင့်တောင်းရယူရတာပါ။ဘတ်စကက်ဘောဗောလီဘောစပွဲတင်တန်နစ်နဲ့တခြားအားကစားပြိုင်ပွဲအများပြားမှာတိုင်းမောက်ပေးလေးရှိပြီးထိုင်းမောက်ကြောင့်ပဲရက်လက်ပြောင်းသွားတဲ့ပြိုင်ပွဲတာကားတွေအများကြီးရှိပါတယ်။တစ်တုံညာနစ်ခွန်စစ်စင်ရေးမှာအရေးပါတဲ့ဗျူဟာကုန်းတွေအပါအဝင်စခန်းပေါင်း200ကျော်ကိုတလကျော်ကာလအတွင်းလှည့်လို့ဆုံရှုံခဲ့ရတဲ့စစ်ကောင်စီတပ်ဟာနီးဗျူဟာပြန်လည်တုံးတက်နိုင်ဖို့နဲ့လိုအပ်တဲ့စစ်ဘက်ဆိုင်ရာထောက်ပို့လုပ်ငန်းတွေကိုအလင်းအမြန်လုပ်နိုင်ဖို့အတွက်ဒီစစ်စင်ရေးကိုတနည်းနည်းနဲ့ရပ်တန့်နိုင်ဖို့အရေးတကြီးလိုအပ်ခဲ့တာပါ။တနည်းအားဖြင့်ပြောရရင်စစ်ကောင်စီတပ်ဟာထိုင်းမောက်ယူဖို့နီလန်းအမျိုးမျိုးနဲ့ရှာကြံခဲ့ရတယ်လို့ဆိုနိုင်ပါတယ်။ဒီနောက်မဟာမိတ်တပ်တွေဖြစ်တဲ့ကိုကန့် MNDA ရခိုင်တပ်တော် AA နဲ့တအောင်းအမျိုးသားလူမျိုးရေးတပ် TNLA တွေနဲ့ပူးပေါင်းတပ်တွေဟာအော်တိုဘာလ29ရက်နေ့မှာစတင်ခဲ့တဲ့တစ်တုံညာနစ်ခွန်စစ်စင်ရေးမှာစစ်ကောင်စီစခန်း200ကျော်ကိုတင်းယူနိုင်ခဲ့တာအားလုံးအသိဖြစ်ပါတယ်။ဒီဇင်ဘာလဒုတိယအပတ်ထိတစ်တုံညာနစ်ခွန်စစ်စင်ရေးမှာချင်းရွှေဟော်ဖောင်းဆိုင်ကျူကုတ်မုံကိုနဲ့မဟာဗျူဟာအရအရေးပါတဲ့ကွန်းလုံမျိုးတွေကိုတိုက်ခိုက်သိမ်းပိုက်ထားပြီးနှမ်ခမ်းတိန်နီတီဘောနဲ့လောက်ကင်တွေကိုလည်းပိတ်ဆို့ထားပါတယ်။ဒီစစ်စခန်းတွေထဲမှာမုံကိုမျိုးနဲ့ကွန်းလုံမျိုးတွေထဲကစစ်ကောင်စီတပ်ရဲ့ဗျူဟာကုန်းတွေပါဝင်သလိုတန်ချက်ကကာတင်ကာနဲ့အတွဲလိုက်ပြေဒုံးတင်ရင်တွေကိုလည်းတမိုင်းဝင်သိမ်းပိုက်ထားတာပါစစ်ကောင်စီတပ်ဟာတစ်တုံညာနစ်ခွန်စစ်စင်ရေးကိုတံပြန်ထိုးစစ်ဆင်နိုင်ဖို့နဲ့လက်လွတ်လိုက်ရတဲ့မျိုးတွေကိုပြန်လည်ထိန်းချုပ်နိုင်ဖို့အတွက်တခြားစစ်စင်ရေးနေမြေထဲကလူသူလက်နက်အင်အားတွေကိုထုတ်နှုတ်ပြီးရှမ်းပြည်နယ်မြောက်ပိုင်းကိုပို့ဖို့ပြင်ဆင်နေပါတယ်တစ်ဖက်မှာလည်းနမ်ခမ်းမျိုးနဲ့အနီးတစ်ဝိုက်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေအပြင်ချင်းပြည်နယ်မတူပီခရိုင်ပလဝတ်မြို့နယ်မှာရှိတဲ့စစ်ကောင်စီဗျူဟာစခန်းတွေလည်းတိမ်ပိုက်ခံခဲ့ရပါတယ်။လောက်ကင်ဒေတာကုကဲမှုစစ်ဌာနချုပ်ဒါစာကအနီးမှာရှိပြီးလောက်ကင်မြို့ကိုအပေါ်စီးကနေမြင်ရတဲ့လေမျက်နှာစေတီကုန်းကိုဒီဇင်ဘာလ5ရက်နေ့ကလက်လွတ်ခဲ့ရတဲ့အတွက်တမျိုးလုံးကိုလက်လွတ်ဆုံးရှုံးမသွားစေဖို့ရှိသမျှအင်အားနဲ့ခုခံနေရတဲ့အချိန်လည်းဖြစ်ပါတယ်။ဒါလို့တစ်တုံညာနစ်ခွန်စစ်စင်ရေးကိုအလူလဲခံနေရတဲ့အချိန်မှာစစ်ကောင်စီတပ်ဟာစစ်ရေးဖိအားကိုရှော့ချနိုင်ဖို့အင်းနီးချင်းတရုတ်နိုင်ငံကိုတောင်းတပန်ပန်နဲ့အကူအညီတောင်းခဲ့တယ်လို့သတင်းတွေအရသိရပါတယ်။စစ်ကောင်စီတန်းတဲ့ညီနောင်မဟာမိတ်အဖွဲ့ဝင်ကိုကန့် MNDA အဖွဲ့ဟာဒီဇင်ဘာလ9ရက်နေ့နဲ့10ရက်နေ့မှာတရုတ်နိုင်ငံထဲတွေ့ဆုံခဲ့ကြပြီးသဘောတူညီမှုတချို့ရခဲ့ကြပါတယ်။သဘောတူညီမှုတွေထဲမှာလောက်ကင်ဒေတာအတွင်းနပတ်တာအဖြစ်ခန့်ရက်ဆယ်ရေးအပြင်စစ်သုံးပန်လဲလှယ်ရေးလူသားချင်းစာနာမှုအကူအညီပေးရေးတွေလည်းပါဝင်ခဲ့တယ်လို့အဲ့ဒီအဖွဲ့နဲ့နှီးဆက်တဲ့သူတွေကသတင်းဌာနတွေကိုဖြေကြားထားပါတယ်။စစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်ဗိုလ်ချုပ်ဇော်မင်းထွန်းကတော့တရုတ်အစိုးရအကူအညီနဲ့ MNDA TNLA AA အဖွဲ့နဲ့နိုင်ငံရေးအရာဖြည့်ရှင်းနိုင်ဖို့တွေးဆောင်ဆွေးနွေးခဲ့ပြီးဒီဇင်ဘာလအကုန်မှာထပ်ပြီးတွေးဆောင်ဖို့ရှိတယ်ဆိုပြီးဖြေကြားခဲ့ပါတယ်။စစ်ကောင်စီဘက်ကမြန်မာအရေးကူညီပေးဖို့တရုတ်နိုင်ငံကိုတောင်းဆိုခဲ့တယ်လို့အိန်းနီးချင်းနိုင်ငံရဲ့သတင်းဌာနတွေမှဖော်ပြထားပါတယ်။ဒီတွေးဆောင်မှုဟာစစ်ကောင်စီဥက္ကဋ္ဌကနိုင်ငံရေးအရာဖြည့်ရှာမယ်လို့ပြောဆိုခဲ့ပြီးတပတ်အကြာမှာဖြစ်ပေါ်လာတာဖြစ်တယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးဝန်ကြီးနဲ့စစ်ကောင်စီနိုင်ငံသားရေးဝန်ကြီးဦးတန်းဆွေတို့ဒီဇင်ဘာလ6ရက်နေ့မှာတွေ့ဆုံဆွေးနွေးခဲ့ပြီးမှထွက်ပေါ်လာတာပါတရုတ်နိုင်ငံကဂျာဝင်ဖြည့်ရှင်းပေးစေဖို့စစ်ကောင်စီဘက်ကဘာတွေလိုက်လျောပေးခဲ့ရတယ်လဲဆိုတာကိုအသေးစိတ်မသိရသေးပေမဲ့ဆွေးနွေးမှုအပြီး15ရက်သားအပြည့်ရက်ဖို့သဘောတူညီမှုရခဲ့တာဟာမဟာဗျူဟာအရာရောနီးဗျူဟာအရာပါအဖက်ဖက်ကကြာရှုံးနေတဲ့စစ်ကောင်စီတပ်အတွက်အသက်ရှူချောင်သွားစေတဲ့ time out တမမဟုတ်ခေတ္တအနားယူဖို့အခွင့်အလမ်းရသွားစေပါတယ်အပြည့်ရတဲ့ကာလအတွင်းစစ်ကောင်စီတပ်ဟာအရေးပါတဲ့နေရာတွေကိုလေကြောင်းနဲ့ကုန်းကြောင်းကနေလူသူလက်နက်ခဲယမ်းတွေကိုဖြည့်တင်ဖို့နဲ့စစ်ပန်းနေတဲ့တပ်ဖွဲ့ဝင်တွေကိုအနားယူဖို့အချိန်ရသွားစေပါတယ်။ဒါအပြင်အချိန်အဟုန်ကောင်းကောင်းနဲ့တလိုင်းပြီးတလိုင်းစစ်ဆင်နေတဲ့တစ်တုံညာနစ်ခွန်စစ်စင်ရေးကိုစစ်ရေးနဲ့နိုင်ငံရေးနီလန်းအရာတံပြန်ထိုးစစ်ဆင်နိုင်ဖို့နီးဗျူဟာအခင်းချင်းတစ်တွေပြင်ဆင်ဖို့လည်းအခွင့်အလမ်းရသွားစေနိုင်ပါတယ်။စစ်ကောင်စီတပ်ဟာခေအဆက်ဆက်တိုင်းရင်းသားလက်နက်ကင်အဖွဲ့တွေကိုတွေးခွဲပြီးတဖွဲ့ပြီးတဖွဲ့တဖြည်းဖြည်းအင်အားချိနဲ့သွားအောင်ပတ်တိုက်လေးရှိပါတယ်။1990ကျော်ကာလတွေမှာကချင်နဲ့ရှမ်းပြည်နယ်ကတိုင်းရင်းသားလက်နက်ကင်အဖွဲ့တွေကိုအပြစ်ရထားပြီးကရင်အမျိုးသားစီယုံ KNU KNLA ကိုနှစ်ပေါင်းများစွာဖိတိုက်ခဲ့တယ်လို့2011ကနေစပြီးကချင်လူမျိုးရေးအဖွဲ့ KNO KNA ကိုတကြောပြန်ဆက်တိုက်ခဲ့ပါတယ်။နိုင်ငံရဲ့အခွန်ဘဏ္ဍာကိုလိုတလိုအသုံးပြုပြီးလူသူလက်နက်နဲ့ဤပညာအသာစီရယူနေတာမို့တိုင်းရင်းသားလက်နက်ကင်အဖွဲ့တွေကိုတွေးခွဲပြီးတပ်ဖွဲ့ချင်းတိုက်တဲ့အခါစစ်ကောင်စီတပ်ဟာအမြဲအသာစီရယူနိုင်ပေမဲ့စစ်အာဏာသိမ်းပြီးနောက်ပိုင်းတနိုင်ငံလုံးဝိုင်းဝန်းတော်လှန်ကြတဲ့အခါအလဲလဲအကွက်ကွက်အထိနာသွားစေခဲ့ပါတယ်။ဒီဇင်ဘာလ9ရက်နေ့နဲ့10ရက်နေ့မှာနှစ်ဖက်သဘောတူညီမှုရယူခဲ့တဲ့ယာယီအပြစ်ခတ်ရက်ဆယ်ရေးကနေ
တိုင်းဒလန်နဲ့ကိုင်အဖွဲ့တွေကိုအရင်လိုပဲသွေးခွဲပြီးຫນွေဥဒေါ်လာရဲ့အချိန်ကိုညှော့နေသွားစေမလားဆိုတာဟာလည်းဆိုရင်စရာတစ်ခုပါဒါပေမဲ့လက်ရှိအချိန်ထိတော့တက်တုံညာနှစ်ခွန်ဆစ်စင်ရေးကိုဦးဆောင်ပါဝင်နေတဲ့ညီနောင်မဟာမိတ်အဖွဲ့ထဲကရခိုင်တပ်တော် AA နဲ့တအောင်းအမျိုးသားလွတ်မြောက်ရေးတပ် DNL ကစစ်ကောင်စီတပ်ရဲ့အရေးပါတဲ့ဗျူဟာကုန်းတွေထောက်ဖို့စခန်းတွေကိုဆက်လက်သိမ်းပိုက်နေပါတယ်ကိုကန့် MNDA တိုက်ပွဲပေါ်ဆောင်တဲ့ဒေတာတွေမှာတိုက်ပွဲဖြစ်ပွားတာတွေရော့သွားတယ်လို့ယူဆနိုင်ပေမဲ့ကျန်တဲ့နေရာတွေမှာတော့ပြင်းထန်တဲ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေသေးပါအပြည့်ရထားဖို့တရုတ်အကူနဲ့တဘောတူညီမှုရခဲ့ပေမဲ့နမ်ဆန်မျိုးနဲ့105မိုင်ဗျူဟာကုန်းတွေကိုလက်လွတ်လိုက်ရတာဟာစစ်ကောင်စီတပ်အတွက်မန်းကျက်နဲ့နန်းထွက်မကိုက်တဲ့တဘောတူညီမှုလို့ဆိုရမှာပါလက်ရှိအချိန်ထိတော့ရှမ်းမြောက်ဒေသမှာလက်တံပြောင်ပြောင်နဲ့စစ်ကောင်စီစခန်းတွေကိုဆက်လက်တိုက်ခိုက်တိမ့်ပိုက်နေတယ်လို့စစ်ကောင်စီတပ်ဘက်ကလည်းသူ့ရဲ့ဆုံးရှုံးသွားတဲ့စစ်ရေးနဲ့နိုင်ငံရေးတိုက်ခါကိုအဖက်ပြန်ဆဲဖို့လိုက်စားအနီးတစ်ဝိုက်ကိုစစ်ရေးပြန့်မှန်ထားပြီးတိုက်ခိုက်နေပါတယ်။ဒီလိုအခြေအနေမျိုးကိုစစ်ကောင်စီတပ်ကဘယ်လိုဆက်လက်လှုပ်ဆောင်မလဲ။တံပြန်ထိုးစစ်တွေကိုဆက်ပြီးပေါ်ဆောင်နိုင်ဦးမလားဆိုတာကတော့ဆက်လက်စောင့်ကြည့်ရဦးမှာပါခင်ဗျာ။